အားလုံးပဲမင်္ဂလာပါတက်စုဘူးကနေပြီးတော့ပြန်လည်ကြိုဆိုပါရစေကျွန်တော်တို့ဒီကနေ့ဗီဒီယိုမှာတော့ iPhone 16 Pro Max ကို unbox လုပ်ကြမယ်ပေါ့နော်နည်းနည်းတော့နောက်ကျနေပြီဒါပေမဲ့လည်းပြဿနာတော့မရှိဘူးကျွန်တော်တို့ Apple Intelligence ကလည်းမရသေးဘူး 10.9 ပေါ့နော် screen size 10.9 ရှိပြီးတော့မှကျွန်တော်ထင်တယ် split screen view လည်းမရသေးဘူးလို့ထင်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့တွေ unboxing လုပ်ကြည့်ကြမယ်ဒီရောင်ကတော့ natural titanium ပေါ့နော်packaging ကတော့ဘာမှမထူးမခြားမနာပဲပေါ့နော်အရင်နှစ်တုန်းကအတိုင်းပဲတူထဲမှာပါတာတော့ကျွန်တော်တို့ USB ကြိုးပါမယ် SIM ejector လေးပါမယ်ကျွန်တော်တို့မဖတ်တဲ့ manual ပေါ့နော် logo တွေဘာတွေကတော့ဘာမှမပါတော့ဆိုတော့ဒါပါပဲဒါလေးကိုကျွန်တော်တို့ဖြုတ်ကြည့်ကြည့်အောင်ပေါ့နော်ဒီနားလေးမှာကင်မရာပုံစံလေးတော့ပြထားတယ်မြင်ရတာတော့မသိဘူးကင်မရာ bottom ပေါ့နော်ခလုတ်ကခလုတ်ပဲဒါပေမဲ့လည်း Apple ဆိုတဲ့အတိုင်းပဲဗျာသူတို့ကတစ်ခုခုပေါ့နော်အဲ့လိုမျိုးထူးဆန်းတာလေးလုပ်လိုက်ရမှာ bottom က bottom ပဲ bottom ကို camera control ဆိုပြီးတော့မှပြောရဲပေါ့နော် okay ကျွန်တော်တို့ power ကျွန်တော်တို့စပြီးတော့မှဖွင့်ကြည့်အောင်ကင်မရာခလုတ်ကကျွန်တော်တို့အားလုံး complaint တက်နေတဲ့အတိုင်းပဲပေါ့နော်နေရာထားလေးကနည်းနည်းလေးလွဲနေသလားလို့ကျွန်တော်တို့ကဓာတ်ပုံတွေဘာတွေရိုက်တယ်ဆိုလို့ရှိရင်ဒီနားလေးမှာနှိပ်ပါလိဗျာသူကဒီထဲထိတွားထားပြီးရယ် okay selfie ဆိုလို့ရှိရင်လည်း selfie ဆိုလို့ရှိရင်တော့တိတ်ပြီးတော့မစိုးဘူးပေါ့နော်တကယ်လို့ကင်မရာ bottom ကင်မရာလိုမျိုးရိုက်မယ်ဆိုလို့ရှိရင်တော့ဒါကြီးကဒီနားလေးလောက်မှာထားပြီးတင်တယ်လို့တော့ထင်တာပဲ okay ဆိုတော့ကျွန်တော်တို့ setup လုပ်ကြည့်မယ်ပေါ့နော် setup ကတော့ကျွန်တော်မြန်လေးလုပ်လိုက်မယ်ဗျာ Apple ID ကိုပေါ့နော်ကျွန်တော်တခုပြောချင်တာတကယ်လို့ကိုယ့်ရဲ့မှ Apple ID ကို two step verification မခံထားဘူးဆိုလို့ရှိရင်ခဏတော့ချတယ်ပေါ့နော်ကျွန်တော်ရဲ့ Apple ID ကကျွန်တော်လွန်ခဲ့တဲ့2009လောက်တုန်းကရင်ကျွန်တော်သုံးလာတဲ့ Apple ID ပေါ့နော်ကျွန်တော်ဘယ်တော့မှလည်း two step verification မခံဘူးဆိုတော့ကျွန်တော်ရဲ့ Apple ID ကခဏ lock ချခံရပါတယ် lock ချလည်းပြဿနာတော့မရှိဘူးကျွန်တော် security question တွေဘာတွေအစားမှတ်မိရဆိုတော့ကျွန်တော်အရင်ဆုံးဒါဖြေလိုက်အောင်မယ်ပေါ့နော်ဒီမှာကြည့်ကြရဆိုလို့ရှိရင်ကျွန်တော်ရဲ့ Apple ID ကျွန်တော်ဘယ်တော့မှ two step verification မခံဘူးပေါ့နော်အခုလည်းမခံပါဘူး other option နဲ့ပဲတော့ပါမယ် cellular setup လုပ်ခိုင်းတဲ့ဟာဒါလည်းပြီးကြတော့မှကိုယ့် setup လုပ်မယ် screen time ကတော့ continue ပဲပေါ့နော်မပူနဲ့ light mode ပဲသုံးမယ် silent mode okay ဒါကြီးကအရင်နှစ်ကခလုတ်ကြီးကင်မရာ control ပါလာပြီတစ်ချက်နှိပ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ camera application ကိုဖွင့်မယ်နောက်တစ်ချက်နှိပ်တယ်ဆိုလို့ရှိရင် shutter အနေနဲ့သုံးမယ်အဲ့လိုလားမသိဘူး okay ပြီးကြတော့မှစမ်းကြည့်ရအောင်ဒီထဲမှာ bottom ကကျွန်တော်တို့တစ်ချက်နှိပ်လိုက်တယ်ဆိုလို့ရှိရင်ကင်မရာလေးရောက်တယ်တဝက်ဖိလိုက်တယ်ဆိုလို့ရှိရင် taptic engine က weak နဲ့ဆိုတော့အသုံးဝင်ပါလားမဝင်ပါလားတော့မပြောတတ်ဘူးပေါ့နော်ခလုတ်ကတော့နောက်တစ်ခုပို့ထည့်ပေးလိုက်တယ်ခလုတ်မဟုတ်ကင်မရာ control ခလုတ်ကခလုတ်ပဲပေါ့နော် okay ဒီ zoom menu ကနေပြီးတော့မှအပြင်ထွက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ double press down နှိပ်ပေးရတယ် okay တခုခုရွေးရတယ်ကျွန်တော်တို့ menu တခုခုရွေးရတယ်ဒီကနေပြီးတော့မှအပြင်ထွက်ချင်တယ်ဆိုလို့ရှိရင် double click တော့လောက်ထိတော့နှိပ်ရတယ်ပေါ့နော်အပြည့်နှိပ်လိုက်တယ်ဆိုလို့ရှိရင်တော့ okay capture လုပ်တာ
ကျွန်တော်တို့ Apple Intelligent ကိုတင်ညာပြီးတော့မှရောင်းတဲ့ဖုန်းက Apple Intelligent Automatic မပါဘူးပေါ့နော်ကျွန်တော်တို့တွားပြီးတော့မှ waitlist ကို join လုပ်လို့ရတယ် Okay join လုပ်လိုက်မယ်ဘယ်တော့လာမလဲတော့မသိသေးဘူးကျွန်တော်တို့ region ကတော့ဒါတော့မှ beta ပဲရှိသေးရပေါ့နော် software update ကရော 80.1 Okay screen ဒီလောက်အကြီးကြီးပေါ့နော် screen ဒီလောက်အကြီးကြီးကိုမှကျွန်တော်တို့ split screen ပေါ့နော် iPad တို့ဘာလို့လဲမျိုး split screen သုံးလို့မရတာကနောက်ပိုင်း iOS တွေမှာပါလာမလားတော့မပြောတတ်ဘူး screen ဒီလောက်ကြီးဗျာ Pro Max တွေမှာ 6.9 ဆိုလို့ရှိရင်အနည်းဆုံးကတော့ application နှစ်ခုပေါ့နော်တပြိုင်နက်တည်းသုံးလို့ရအောင်တော့လုပ်ပေးတင်နေထင်တာပဲရှာကြည့်ရအောင် split screen ရှိဦးကျွန်တော်ဖုန်းအဟောင်းနဲ့ဥပမာပြမယ်ပေါ့နော်ဒါကတော့ကျွန်တော်တို့လွန်လေပြီးတော့အတိတ်ကာလတုန်းက Galaxy Note 3 application နှစ်ခုသုံးခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဖွင့်ထားတဲ့ application ပေါ့နော် home လေးကိုနှိပ်လိုက်ရင်ဒါမျိုးလေးနောက်ထပ် application က music okay ဒီမှာ feature ကနောက် iOS တွေမှာပါလာနိုင်ခြေရှိရပေါ့နော် screen တလောက်ကြီးရဲ့ဟာဆိုလို့ရှိရင်တော့ပါလာနိုင်ခြေရှိတယ်အဲ့ချိန်ကျရင်လည်း Android သမားတွေကဒီ iOS ကိုတွားပြီးတော့မှလောင်ကြအောင်ပါပေါ့နော်ဒါကတော့ဖြစ်နေကြသဘာဝပဲဗျာ Okay ဆိုတော့ဖုန်းကတော့ထူထူဘာမှအဲ့လောက်ထိထူခြားသွားတာဘာညာတိတ်ပြီးတော့မှမရှိသလိုပဲပေါ့နော်နှစ်တိုင်းကျွန်တော်တို့သူ့ထဲမှာပါတဲ့ chip ကအရင်နှစ်ကထက်20%ပို့ပြီးတော့မှမြန်သွားမယ်ပြီးသွားခဲ့လို့ရှိရင်ကျွန်တော်တို့တစ်နှစ်ထဲမှာ software update 3-4 ခါလုပ်မယ်အဲ့ဒါပြီးသွားခဲ့လို့ရှိရင်ကိုယ်ဆက်က20%ပိုနေသွားမယ်နောက်နေ့ကျရင်တို့ကနောက်ထပ် iPhone တစ်လုံးကြီးညာမယ်အဲ့လိုပဲသွားနေရဆိုတော့ဒါကတော့ဘာမှပြောတာမရှိဘူး Okay နောက်တစ်ခုကျွန်တော်တို့ MagSafe ပေါ့နော် MagSafe ကဒီကောင်က25 watt wireless charging ရတယ်ဆိုတော့ကျွန်တော်ဒါကြီးပါတစ်ခါတည်းမှားချလာတယ်ပေါ့နော် Okay အဲ့ဒါကိုကျွန်တော်တို့စမ်းကြည့်အောင်Okay MagSafe ဂျူကလည်းကျွန်တော်တို့ဟိုအရင်ပေါ့နော်ဒီ MacBook ဂျူတွေလိုမျိုးအရင်တော့ကလည်းမျိုးအရင်တော့ဟာလည်းမျိုးနဲ့မတူတော့ဘူးဗျာနည်းနည်းလေးခိုင်ခန့်မယ်လို့တော့ထင်တာပဲ Okay ဒီမှာဟာအားသွင်းနေဆိုလို့ရှိရင်ကျွန်တော် application လေးတွေပါလေးတွေနည်းနည်း download ဆွဲလိုက်မယ်ပေါ့နော်ဖုန်း battery ကိုနည်းနည်းလေးညှော့သွားအောင်ကျွန်တော်လုပ်လိုက်မယ်အဲ့ဒါပြီးသွားခဲ့လို့ရှိရင်ကျွန်တော်တို့ battery ဘယ်နှဝက်နဲ့အားသွင်းလဲဆိုတာကျွန်တော်တို့စမ်းကြည့်မယ်ပေါ့နော် Apple Intelligent က drive ပြီးတော့မှသူ့ဖာတာသူ download ဆွဲနေပြီပေါ့နော်ဆိုတော့ download ဆွဲနေတော့လေကျွန်တော်တို့ဒီမှာ50 Pro Max နဲ့ရှင်းကြည့်မယ်ဆိုလို့ရှိရင် screen real estate ကနည်းနည်းလေးပဲနည်းနည်းလေးပိုရှည်တယ်ဒီထောင်းလာလေးပေါ့နော်ကင်မရာမှာတော့တိတ်ပြီးတော့မှတော့မသိတော့ဒါလောက်လေးအဲ့လောက်လေးကျွန်တော်တို့ရှည်ပြီးတော့မှဘီနာလေးနည်းနည်းလေးကြီးသွားတာပဲရှိရပေါ့နော်ကျန်တာကတော့ပုံမှန်ပါပဲဆိုတော့50 Pro Max ရှိရဆိုလို့ရှိရင်ဒီ60 Pro Max က screen size လေးနည်းနည်းကြီးပြီးတော့မှ battery နည်းနည်းခံသွားတာပဲရှိမယ်ပေါ့နော်အဲ့ဒါတော့ကျွန်တော်အမြင်ပါ Okay ဆိုတော့ကျွန်တော်ရဲ့မှာဖုန်းကိုကွန်ပျူတာနဲ့ချိတ်ပြီးတော့မှကျွန်တော်တို့ကို battery ထဲမှာသွားကြည့်ရဲဆိုလို့ရှိရင်တော့8လပိုင်း31ရက်နေ့ကထုတ်တာပေါ့နော်2 months လောလောဆယ်ကတော့ကွန်ပျူတာနဲ့ချိတ်ထားတာဆိုတော့15 watt ချာဂျာ15 watt လို့ပြတယ်အားသွင်းနေတာကတော့9 watt ပေါ့နော်ပြီးသွားခဲ့လို့ရှိရင် cycle count ကတော့0ဆိုတော့ဒါကိုကျွန်တော်တို့ဒီမှာ charging နဲ့စမ်းကြည့်မယ်ပေါ့နော်သူရမှာ adapter ကတော့ကျွန်တော်MacBook မှာသုံးတဲ့ adapter ဘယ်နှဝက်လဲဒီရဟာ96 watt နဲ့96 watt adapter နဲ့ကျွန်တော်စမ်းကြည့်မယ်ပေါ့နော်ကို battery မှာကျွန်တော်ကြည့်တော့96 watt adapter က96 watt လို့မပြဘူး15 watt လို့ပဲပြတယ်အဲ့ဒါပြီးသွားရင် charging လုပ်နေတာကတော့ 8.59 watt ဆိုတော့25 watt လောက်ထိတော့မတက်လောက်ဘူးပေါ့နော်ဆိုတော့ software နဲ့စမ်းတာတဲ့ဒါကတော့ hardware နဲ့စမ်းတာ
ပို့ပြီးတော့မှတိကျလိမ့်မယ်လို့ထင်တယ်ပေါ့နော် Apple AI နဲ့ပတ်သက်ပြီးတော့မှကျွန်တော်ပြောချင်တာပေါ့နော်ကျွန်တော်တို့ရဲ့ device တွေထဲမှာ Apple Intelligent Small Language Model လေးထည့်ထားပြီးတာကပြဿနာမရှိဘူးပေါ့နော်သူရဲ့မှာ system application တွေမှာဒါပေမဲ့ small language model နဲ့မရတဲ့တွက်ချက်မှုမျိုးဆိုလို့ရှိရင်တော့သူရဲ့မှာ private cloud computing server မှာသွားပြီးတော့မှသူက processing လုပ်မယ်ပြီးကြတော့မှကျွန်တော်တို့ရဲ့ဖုန်းမှာလာပြီးတော့မှ output ကိုလာပေးမယ်ပေါ့နော်ဆိုတော့သူရဲ့မှာ server ကိုလည်း hack နိုင်တဲ့သူတွေရှိတယ်ဆိုလို့ရှိရင်သူကစုချတာတွေဘာတွေရှိရပေါ့နော် Apple ကတော့လုံးလိုက်ရင်တော့သူများထက်တော့နည်းနည်းလေးတော့ထူးတယ်တခါတရံမှာပေါ့နော်သူများထက်တော့နည်းနည်းထူးတယ်ဟိုရှောက်လုပ်တဲ့နေရာမှာဆိုလို့ရှိရင်လည်းသူများထက်တမူထူပါတယ်ဒီ cloud လေးကိုပေါ့နော်ဒီနားလောက်လေးပြောင်းထားပြီးရဆိုလို့ရှိရင်တော်တော်လေးအဆင်ပြေမှာဒါပေမဲ့လည်း Apple ကတော့ Apple ပဲသူလှုပ်ရှင်တာလုပ်တယ်ဝယ်ခြင်းလဲဝယ်မဝယ်ခြင်းလဲနေမင်းတို့မဝယ်လဲဝယ်တဲ့လူရှိရဲဆိုတဲ့အထာမျိုးအဲ့ဒါတော့ Apple ရဲ့သဘောတဘာဝပဲပေါ့နော် Okay ဆိုတော့ full review တော့ကျွန်တော်သုံးကြည့်အောင်မယ်ပေါ့နော်ကျွန်တော်ကတော့အဓိက AI ကိုတိတ်ပြီးတော့မှမသုံးဖြစ်ဘူးကင်မရာသုံးဖြစ်တယ်ပြီးတော့ခဲ့လို့ရှိရင်ဒီဖုန်းမှာပဲပေါ့နော် video edit တွေပါတွေလုပ်ဖြစ်တယ်အဲ့လောက်ပဲလုပ်ဖြစ်တာပေါ့နော်အဓိကတော့ AI တွေပါတွေကိုတော့ကျွန်တော် ChatGPT ရှိတော့ ChatGPT မှာပဲတွားပြီးတော့မှသုံးဖြစ်တယ် Apple ရဲ့ AI ကအလောက်ထိစမတ်ဖြစ်မလားပေါ့နော်နောက်ပိုင်းမှာအဲ့ဒါတော့ကျွန်တော်တို့တစ်ချက်စောင့်ကြည့်ရမယ်ဆိုတော့ဒီကနေ့ video ကတော့ဒီလောက်ပါပဲကျွန်တော်နောက် video နဲ့အတူပြန်လာခဲ့ပါမယ်